ဒီနေ့ဗီဒီယိုလေးမှာတော့ for loop နဲ့ operator precedence အကြောင်းကိုရှင်းပြမှာဖြစ်ပါတယ်ကျွန်တော်တို့က instruction တစ်ခုကိုထပ်ခါ run စေချင်တယ်ဆိုလို့ရှိရင် looping ကိုသုံးရပါတယ်ဥပမာ hello ဆိုတဲ့စာသားကို9ခါရိုက်ပြချင်တယ်ဆိုပါစို့ဒီမှာပြထားသလို9ခါရေးမဲ့အစား for looping ကိုသုံးပြီးတော့ရေးနိုင်ပါတယ်ဒီဘက်မှာ for looping ကို I ဆိုတဲ့ variable သုံးပြီးတော့ပတ်ထားပါတယ် I ကတစ်ကစမယ်I 9အောက်ငယ်ဒါမှမဟုတ်ရင်ညီတဲ့အထိပတ်မယ် looping တစ်ပတ်တိုင်းမှာ I ကိုတစ်တိုးမယ် I++ ဆိုတာကတော့ I assign I+1 နဲ့အတူတူပါပဲ operator precedence လို့ခေါ်ပါတယ် for looping ကြောင်းမဆက်ခင် operator precedence တဲကအသုံးများတဲ့ပုံစံလေးတွေကိုလေ့လာကြည့်အောင် operator precedence ဆိုတာကတော့ operator ကိုတစ်ဆက်တည်းရေးထားရင်ဘယ်လိုအလုပ်လုပ်သလဲဆိုတာပါဥပမာ A နောက်မှာ operator နှလုံးဆက်ရေးထားမှဆိုလို့ရှိရင်အလုပ်လုပ်မဲ့ပုံစံက A assign A+1 နဲ့အတူတူပါပဲ increment လုပ်တာကိုဆိုလိုပါတယ် B ဆိုလို့ရှိရင်လည်းပဲ B assign B-1 နဲ့အတူတူပါပဲ decrement လုပ်တာကိုဆိုလိုပါတယ် operator တွေက variable ရဲ့အနောက်မှာရှိတဲ့အတွက် suffix ဒါမှမဟုတ်လို့ရှိရင် postfix လို့ခေါ်ပါတယ် variable ရဲ့အရှေ့မှာရှိတဲ့ precedence တွေကိုတော့ prefix လို့ခေါ်ပါတယ်ဘာကွာသလဲဆိုတာကို program လေးရေးပြီးရှင်းပြပါမယ် suffix precedence သုံးပြထားတဲ့ program လေးတစ်ခုရေးပြထားပါတယ် variable A ကိုကြီးညာပြီးတော့1 assign လုပ်ထားပါတယ်အောက်မှာ B assign A++ လို့ရေးထားပါတယ်ဒီလိုရေးထားမယ်ဆိုရင် B ထဲကို A ရဲ့ value ကအရင် assign လုပ်မလားဒါမှမဟုတ်ရင် A ကိုအရင် increment လုပ်မလားဒါကိုသိရအောင် variable နှစ်ခုစလုံးကိုကျွန်တော် output ထုတ်ကြည့်ထားပါတယ် run ကြည့်အောင် B က1 A က2ပါဒါဆိုရင်ကျွန်တော်တို့က B assign A++ ဆိုတဲ့ coding မှာ B assign A ကိုအရင် run ပြီးမှ A ကိုတစ်တိုးသွားတာကိုတွေ့ရပါလိမ့်မယ်ရမယ်ထင်ပါတယ်ဒါကိုကျွန်တော်တို့ prefix precedence ပြောင်းပြီးတော့ပြန် run ကြည့်ပါမယ် B ရော A ပါ2ဖြစ်နေတာကိုတွေ့ရပါလိမ့်မယ် B assign ++ A ဆိုလို့ရှိရင်တော့ A ကိုတစ်တိုးပြီးမှ B ထဲကို assign လုပ်သွားတာတွေ့ရပါလိမ့်မယ်နားလည်မယ်ထင်ပါတယ်နောက်တစ်ခုက compound assignment မှာ A plus equal to plus နဲ့ equal ကိုတစ်ဆက်တည်းရေးထားရင်အလုပ်လုပ်မဲ့ပုံစံက A assign A+2 နဲ့အတူတူပါပဲ B minus equal 4ဆိုလို့ရှိရင်လည်း B assign B-4 နဲ့အတူတူပဲဖြစ်ပါတယ် plus minus တွေလိုပဲ into divide mod operator တွေကိုလည်း assign နဲ့တစ်ဆက်တည်းတွဲပြီးရေးလို့ရပါတယ်အလုပ်လုပ်မဲ့ပုံစံတွေကိုလည်းနောက်မှရှင်းပြထားပါတယ်ရမယ်ထင်ပါတယ်ဒါကို program လေးရေးပြီးတော့စမ်းကြည့်အောင်ဒီ program မှာ variable လေးခုကြီးညာပြီးတော့10 assign လုပ်ထားပါတယ်ပြီးရင် compound assignment တွေသုံးပြီးတော့ variable တွေရဲ့တန်ဖိုးတွေကိုပြောင်းလဲပေးထားပါတယ် variable တစ်ခုချင်းစီကိုလည်း output ထုတ်ကြည့်ထားပါတယ်ဒီနေရာမှာရေးထားတဲ့ slash ဆိုတာလေးကိုတော့ comment လို့ခေါ်ပါတယ် comment တွေက program run ရင်ထည့်မ run ပါဘူး coding နဲ့ပတ်သက်ပြီးတော့တစ်ခုခုမှတ်ထားချင်တာတခြားသူတွေကိုဒီ program ပြတဲ့အချိန်မှာသိစေချင်တာရှိတာမျိုးဘာကြောင့်ဒီလိုရေးထားသလဲဆိုတာကိုရှင်းပြတာမျိုးအတွက်သုံးကြပါတယ် comment ရေးတဲ့နည်းပုံစံနှစ်ခုရှိပါတယ် slash နှစ်ခုဆက်ရေးလိုက်ရင်လည်းရပါတယ်စာကြောင်းတစ်ကြောင်းထက်ပိုမယ်ဆိုလို့ရှိရင်တော့ဒီလိုမျိုး /star အဖွင့်ပါပြီးရင် */ နဲ့ပြန်ပေးရပါတယ်ဒါဆိုရင်တော့ဒီအဖွင့်အပိတ်ကြားထဲမှာရှိတဲ့ coding တွေကိုမ run ပါဘူး comment ဖြစ်သွားပါတယ်ရမယ်တင်ပါတယ် run ကြည့်အောင် I က program စချင်းမှာ10ပါ I plus equal to ဆိုတော့ I assign I plus 2 10ကို2နဲ့ပေါင်းပြီးတော့12ရပါတယ် G ရဲ့တန်ဖိုးကကြတော့10တဲက3နှုတ်ပြီးတော့9ရတာဖြစ်ပါတယ် K က K star equal 4 K ရဲ့တန်ဖိုး10ကို4နဲ့မြောက်ပြီးတော့40ရတာဖြစ်ပါတယ် L က9ရပါတယ်နားလည်မယ်ထင်ပါတယ်ကျွန်တော်တို့ for looping ဘက်ကိုပြန်သွားရအောင် for looping မှာအပိုင်း3ပိုင်းပါဝင်ပါတယ်ပထမတစ်ခုက initialize looping ဘက်မဲ့ variable ကိုအစတန်ဖိုးသတ်မှတ်ပေးတာဖြစ်ပါတယ်နောက်တစ်ခုက condition မှာ logical statement တော့ condition နဲ့အတူတူပါပဲအဲ့ဒီ condition မှန်နေသရွေ့ looping ဘက်မှာဖြစ်ပါတယ်နောက်ဆုံးတစ်ခုက step ပါ
လူပင်ပတ်မဲ့ variable ကိုတန်ဖိုးပြောင်းလဲသတ်မှတ်ပေးတဲ့နေရာဖြစ်ပါတယ် i plus plus ဆိုတော့ i ကိုတစ်တိုးတော့အရှိမရှင်းပြထားတဲ့ operator precedence တွေကိုဒီ step မှာထည့်သုံးလို့ရပါတယ်။နာမည်ထင်ပါတယ်။ လူပင်ကိုဘယ်လို flow နဲ့သွားသလဲဆိုတာကိုလေ့လာကြည့်အောင်။ initialize လူပင်ဆက်စခြင်းမှာတစ်ခါပဲ run ပါတယ်။ပြီးရင် condition ကိုစစ်တယ်။မှန်တယ်ဆိုလို့ရှိရင်ဒီအောက်ကကုတ်ကို run ပါတယ်။ run ပြီးသွားရင် step ကိုပြန်ရောက်လာပါမယ်။ step မှာတစ်တိုးပြီးရင် condition ကိုပြန်စစ်ပါတယ်။မှန်တယ်ဆိုရင်အောက်ကအကြောင်းကို run ပါတယ်။ run ပြီးရင် step ကိုပြန်တက်လာပါတယ်။ပြီးရင် condition စစ်တယ်။မှန်ရင် run တယ်။အဲ့ဒီအတိုင်းပဲဘယ်အထိလူပင်ပတ်နေတယ်လဲဆိုတော့ဒီ condition မှားတဲ့အထိလူပင်ပတ်နေမှာဖြစ်ပါတယ်။ဒီ condition မှားသွားခဲ့တယ်ဆိုလို့ရှိရင်တော့လူပင်ရဲ့အပြင်ဘက်ကိုရောက်ရှိသွားမှာဖြစ်ပါတယ်။ရမှတ်တမှာ။ dry run test လုပ်ပြပါမယ်။ dry run ဆိုတာကွန်ပျူတာမှာ coding run ရင် variable တွေရဲ့တန်ဖိုးတွေ output တွေဘယ်လိုပြောင်းလဲသွားမလဲဆိုတာကိုတစ်ကြောင်းချင်းစီ manually စစ်ဆေးကြည့်တာဖြစ်ပါတယ်။ပထမ column မှာကတော့အမှတ်စဉ်နဲ့လုပ်သွားမယ့် operation တွေကိုဖော်ပြပေးမှာဖြစ်ပါတယ်။ဒုတိယ column ကတော့ i ရဲ့လက်ရှိတန်ဖိုးကိုပြပေးမှာဖြစ်ပါတယ်။တတိယ column ကတော့ output ကိုပြပေးမှာဖြစ်ပါတယ်။ရေးထားတဲ့ coding ကတော့ i ကို1ကစမယ် i less than equal 3အထိပတ်မယ်ပြီးရင် i ကို1တိုးမယ်လူပင်တစ်ပတ်တိုင်းမှာ i ရဲ့တန်ဖိုးကို output ထုတ်မယ်ဒါမှတ်တယ်ပါတယ်တစ်ဆင့်ချင်းစီ run ကြည့်အောင်ပထမတစ်ဆင့် initialize ပါ initialize လုပ်လိုက်မယ်ဆိုလို့ရှိရင် i ထဲကို1ဆိုတဲ့ value ဝင်သွားမှာဖြစ်ပါတယ်ဒီချိန်မှာ output ထဲမှာဘာမှမရှိသေးပါဘူး condition ကိုဆက်ပါတယ် i ရဲ့ value က1 less than equal 3ဖြစ်တဲ့အတွက် condition မှန်ပါတယ်မှန်ရင် coding ကိုဆက် run ပါတယ်နံပါတ်3 coding run ပြီးတဲ့အချိန်မှာတော့ i ရဲ့တန်ဖိုးဟာ1ပါ output screen မှာလည်း1ဖြစ်သွားပါတယ်ဒီ coding ကို run ပြီးရင် step ကိုပြန်သွားပါမယ်ဒီ step ကိုပြန်သွားတဲ့အချိန်မှာ i ကို1တိုးလိုက်တဲ့အတွက် i တန်ဖိုးက1နေပြီးတော့2ဖြစ်သွားပါတယ် output ကမပြောင်းလဲပါဘူးပြီးရင် condition ကိုဆက်ပါတယ် condition ဆက်တဲ့အချိန်မှာ i ရဲ့တန်ဖိုးက2 less than equal 3ဖြစ်တဲ့အတွက် condition မှန်ပါတယ်ဒါကြောင့်မလို့ loop အထဲကိုဝင်ပါမယ် coding run လိုက်တယ်ဆိုလို့ရှိရင်တော့ i ရဲ့ value 2ဟာ output screen ကိုသွားပြမှာဖြစ်ပါတယ်ဒီချိန်မှာတော့ output screen မှာ1အပြင်2ပါရောက်လာပြီဖြစ်ပါတယ်ပြီးရင် step ကိုပြန်ပြီးတော့သွားပါမယ် i ကိုတစ်တိုးပါမယ်တစ်တိုးလိုက်တဲ့အတွက် i ရဲ့ value က2ကနေ3ဖြစ်သွားပါတယ် output ကတော့မပြောင်းလဲပါ condition ကိုစစ်ပါတယ် i less than equal 3ဖြစ်တဲ့အတွက် condition မှန်လို့အောက်ကအကြောင်းကိုဆက် run ပါမယ် coding run လိုက်တဲ့အချိန်မှာ i ရဲ့ value 3ကို output screen ကိုထုတ်ပြလိုက်ပါတယ်ဒါကြောင့်မလို့ output မှာတော့1 2 3ဆိုပြီးဖြစ်လာပါပြီ step ကိုပြန်သွားပါတယ် step ကိုပြန်သွားတဲ့အချိန်မှာ i ရဲ့ value က4ဖြစ်သွားပါတယ် output ကမပြောင်းလဲပါဘူး condition ကိုရောက်တဲ့အချိန်မှာတော့ i ရဲ့ value က4 less than equal 3ဒီ condition မှားသွားတဲ့အတွက် loop ထဲကနေထွက်သွားပါလိမ့်မယ်ရမယ်ထင်ပါတယ် run နောက်တစ်ခု run ပြပါမယ်ဒီအချိန်မှာတော့ i ကို3 initialize လုပ်ပါတယ် condition က i greater than equal 1မှာ step နေရာမှာတော့ i minus minus ပါ increase မဟုတ်ပါဘူး decrease ပါ coding အနေနဲ့ကတော့ a assign i into 2 a ကို i ကို2နဲ့မြောက်ပြီးတော့ assign လုပ်ပါမယ်ပြီးရင် a ကို output ထုတ်ပါမယ်ဒီ coding လေးကို try run ကြည့်အောင်ပထမအဆင့် initialize လုပ်ပါတယ်ဒါဆိုရင် i ထဲကို3ဆိုတဲ့ကဏ္ဍရောက်သွားပါမယ် condition စစ်ပါတယ် i က greater than equal 1ဖြစ်သလား condition မှန်တဲ့အတွက်အောက်က code ကိုဆက် run ပါတယ် code ကို run လိုက်လို့ရှိရင် i ရဲ့ value က3အဲ့ဒါကို2နဲ့မြောက်ပြီး a ထဲထည့်တဲ့အတွက်6ဆိုတဲ့ value a ထဲကိုဝင်သွားပါမယ်အဲ့ဒါကို output ထပ်ထုတ်ပြတဲ့အတွက် output မှာ6လို့ပေါ်ပါတယ်ပြီးရင် step ကိုပြန်သွားမယ် step ကိုသွားလို့ရှိရင် i minus minus ဖြစ်တဲ့အတွက်3ကနေ2ဖြစ်သွားမယ် condition ကိုစစ်ကြည့်မယ် i က greater than equal 1လားမှန်တဲ့အတွက် code ကိုဆက် run မယ် a ထဲကို i ရဲ့ value ဖြစ်တဲ့2ရယ်မြောက်ပြီးတော့4ဖြစ်သွားမယ်အဲ့ဒါကို output ထုတ်ပြတဲ့အတွက်6 4ဖြစ်လာမယ် step ကိုပြန်သွားမယ် i ကို1လျှော့တယ်2ကနေပြီးတော့1ဖြစ်သွားမယ် condition ကိုစစ်တယ် i greater than equal ပါတဲ့အတွက်ဒီ condition မှန်တယ် code ကိုဆက် run မယ် code ကို run လိုက်ရင် i ရဲ့ value က1 2နဲ့မြောက်ထားတဲ့အတွက်2ဆိုတဲ့ value ကိုရမယ်ပြီးရင် output ထုတ်ပြတဲ့အတွက်
642ဖြစ်လာမယ် step ကိုပြန်သွားမယ် i ရဲ့ value ကို1ထက်လျှော့တဲ့အတွက်1ကနေ3ညဖြစ်သွားမယ် condition စစ်ကြည့်တဲ့အချိန်မှာတော့ i က greater than equal 1 မဖြစ်တော့တဲ့အတွက်ဒီ condition မှားသွားတယ်ဆိုလို့ရှိရင်တော့ဒီ loop ထဲကနေထွက်သွားပါလိမ့်မယ်ဒါမှတမှား drive run ကို exercise လေးလုပ်ကြည့်အောင် loop မစခင်မှာ j ထဲကို5 assign လုပ်ထားပါတယ်ပေါ် i ကို2ကနေစမယ် condition က i less than j ရဲ့တန်ဖိုးက5ဖြစ်တဲ့အတွက် i less than 5လို့မြင်ကြည့်လို့ရပါတယ်ဒီနောက်မှာ gain တွေမဟုတ်ဘဲနဲ့ variable လည်းထားလို့ရပါတယ် less than မှာ less than equal မဟုတ်တာကိုလည်းသတိပြုစေချင်ပါတယ် step ကတော့ i plus plus တစ်တိုးပါမယ်ပြီးရင် loop ထဲမှာ i ကို output ထုတ်ထားပါတယ်ရမယ်ထင်ပါတယ်ဗီဒီယိုခဏရထားပြီးဒီ code ကိုကိုယ်တိုင် drive run လုပ်ကြည့်လိုက်ပါပြီးမှအဖြေပြန်လာတိုက်စေချင်ပါတယ်ဒီ code မှာတော့ g ရဲ့ value ကအပြောင်းလဲမရှိပါဘူးအမြဲတမ်း5ပါပဲi ရဲ့ value က loop တစ်ပတ်တိုင်းမှာ2ကနေ3 3ကနေ4 4ကနေ5ပြောင်းလဲသွားတာတွေ့ရပါလိမ့်မယ်ပြီးသွားရင် output ကို i ရဲ့ပြောင်းလဲနေတဲ့ value တွေကိုထုတ်ပေးသွားတာတွေ့ရပါလိမ့်မယ်နောက်တစ်ခုရှိတာက less than ဖြစ်တဲ့အတွက် i ရဲ့ value 5ဖြစ်တာနဲ့ loop ထဲကနေထွက်သွားပါတယ်ရမယ်ထင်ပါတယ်နောက် sample ပုဒ်စာလေးတစ်ခုတွက်ပြထားပါတယ်ပုဒ်စာကဒီမှာပြထားတဲ့ number sequence ကိုထုတ်ပြပေးရမှာဖြစ်ပါတယ်ဒီ number sequence ကိုလေ့လာကြည့်တဲ့အခါမှာ1နဲ့3ကြားမှာ2กว่าပါတယ်3နဲ့6ကြားမှာ3กว่าပါတယ်6နဲ့10ကြားမှာ4กว่าပါတယ်ဒီကဏ္ဍတစ်ခုနဲ့တစ်ခုကြားထဲမှာရှိတဲ့ခြားနာချက်ဟာ2 3 4 5 6 9ဆင်လိုက်ဆက်သွားတာဖြစ်ပါတယ်ဒါကိုကျွန်တော်လူပင်အသုံးပြုပြီးတော့ရေးပြထားပါတယ်ဘေးပဲနှလုံးချိန်ကြပါတယ်ဆက်စချင်းမှာ a ထဲကို0 assign လုပ်ထားပါတယ်လူပင်ကိုတော့1ကနေ10ထိပတ်ထားပါတယ်ဒီလူပင်တစ်ပတ်တိုင်းမှာ i ရဲ့ value က1ကနေ10ထိတစ်ချိန်ပြီးတစ်ချိန်ပြောင်းလဲသွားမှာဖြစ်ပါတယ်ဆက်စချင်းအချိန်လူပင်ပတ်တဲ့အချိန်မှာ a 0ပါအဲ့ဒါကို a plus i assign လုပ်တဲ့အတွက်0 plus 1ပါဒါဆိုရင် a ထဲကို1ဆိုတဲ့ကဏ္ဍရောက်သွားမယ်အဲ့ဒါကို output ထုတ်ပြလိုက်ရင်ဒီရှေ့ဆုံးကကဏ္ဍရပါပြီဒုတိယတစ်ခေါက်မှာတော့ a ရဲ့ value က1ပါအဲ့ဒါကို i ရဲ့ value ဒုတိယတစ်ခေါက်ဖြစ်တဲ့အတွက်2ပါအဲ့ဒီ1နဲ့2ကိုပေါင်းပြီးတော့3ဆိုတဲ့ value ဟာ a ထဲကိုရောက်သွားမယ်အဲ့ဒါကို output ပြတယ်ဒီကဏ္ဍလေးရမှာဖြစ်ပါတယ်1 3အထိရပြီဖြစ်ပါတယ်တတိယလူပင်တစ်ပတ်မှာ i ရဲ့ value က3 a ရဲ့ value ကလည်း3ပါအဲ့တော့ a plus i ဖြစ်တဲ့အတွက်3နဲ့3ပေါင်းပြီး6ဆိုတဲ့ကဏ္ဍ a ထဲကိုရောက်သွားမယ်အဲ့ဒါကို output ထုတ်ပြမယ်6ဆိုတဲ့ကဏ္ဍထိရပြီဖြစ်ပါတယ်လူပင်၄ဘက်မြောက်မှာ i ရဲ့ value က4ပါ a ရဲ့ value က6ပါ6 plus 4တန်းဆိုတဲ့ value a ထဲရောက်သွားမယ်အဲ့ဒီ a ကို output ထုတ်ပြလိုက်မယ်ဒီအထိရပါအဲ့ဒီအတိုင်းပဲ10ချိန်မြောက်တဲ့အထိလူပင်ပတ်သွားမှာဖြစ်ပါတယ်ဒီဘောကကိန်းတန်းအတိုင်းပဲ output ရပါဖြစ်ပါတယ် run ကြည့်အောင်ရမယ်တင်ပါတယ်ပေါ်လူပင်သုံးပြီးတွက်ချက်မယ် exercise လေးဖန်တီးပေးထားပါတယ်နံပါတ်1အောက်မှာပြထားတဲ့ Fibonacci ကိန်းတန်းကို10ချိန်မြောက်ထိပြပါလို့ပြောထားဖြစ်ပါတယ် Fibonacci ကိန်းတန်းဆိုတာပထမတစ်ခုနဲ့ဒုတိယတစ်ခုနဲ့ပေါင်းလိုက်ရင်တတိယဖြေရပါတယ်0နဲ့1နဲ့ပေါင်းရင်1ရမယ်1နဲ့1နဲ့ပေါင်းရင်2ရမယ်1နဲ့2နဲ့ပေါင်းရင်3ရမယ်2နဲ့3နဲ့ပေါင်းရင်5ရမယ်အစရှိသဖြင့်ဒီကဏ္ဍတစ်လုံးအတွက်သူနဲ့ကက်ရဲ့ကဏ္ဍနှလုံးကိုပေါင်းပြီးရလာတာဖြစ်ပါတယ်။ဟင်းစအနေနဲ့ကတော့ဒီပထမဦးဆုံးကဏ္ဍနှလုံး3ညနဲ့1နဲ့ကို fix ထားတာဖို့လိုပါတယ်။ဒီ3ခုမြောက်ကနေစပြီးတော့ for loop နဲ့ calculate လုပ်ပေးဖို့လိုပါတယ်။ရမယ်တင်ပါတယ်။နောက်တစ်ခုက28ကနေ82အတွင်းမှာရှိတဲ့ odd number တွေကြီးပဲ display လုပ်ပေးရမှာဖြစ်ပါတယ်။မကဏ္ဍတွေကြီးပဲ display လုပ်ပေးရမှာဖြစ်ပါတယ်။ရမယ်တင်ပါတယ်။ Number 3က50ကနေ200အတွင်းမှာရှိတဲ့စုံကိန်းတွေရဲ့အရေအတွက်ကိုပြပေးရမှာဖြစ်ပါတယ်။ရမယ်တင်ပါတယ်။နောက်တစ်ခုက number တစ်ခုကို input လုပ်မယ်။ပြီးရင်အဲ့ဒီကိန်းဟာ prime လား non prime လားတုတ်ထကိန်းလားစာခွဲကိန်းလားဆိုတာကိုဖော်ပြပေးရမှာဖြစ်ပါတယ်။ hint အနေနဲ့ကတော့ prime number တုတ်ထကိန်းဆိုတာသူ့ကိုသူ
သူနဲ့စားမှာပြတ်တဲ့ကိန်းမျိုးကိုဆိုလိုတာဖြစ်ပါတယ်။ရမှတ်ထင်ပါတယ်။ဒီပု္ပ္ပစာတွေက beginner တယောက်အတွက်ခက်ခဲနိုင်ပါတယ်။ကြိုးစားပြီးရေးကြည့်စေချင်ပါတယ်။ကိုယ်တိုင်ကြာကြီးကြိုးစားတွက်ချက်ပြီးအဖြေရသွားခဲ့ရမ်းပျော်စရာကောင်းပါလိမ့်မယ်။နောက်ဆက်လေ့လာမယ့်လမ်းကြောင်းအတွက်လည်းကောင်းမွန်တဲ့ self confidence ရလာပါလိမ့်မယ်။ဗီဒီယိုရဲ့ link ကိုတော့ထုံးစံအတိုင်းပဲ description မှာထည့်ထားပေးပါတယ်။ဗီဒီယိုကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်ဗီဒီယိုမှာပြန်ဆုံကြရအောင်။